seluruh alamnya alamu. တနင်္သာရီတိုင်းကပဋိပက္ခဖြစ်ပွားနေတဲ့နယ်မြေတွေမှာစီယုံဆိုင်ခင်စီမံကိန်းတွေအကြောင်းလေ့လာထားတဲ့သုတေသနစာတမ်းအစီရင်ခံစာတစ်စောင်ကိုပြည်တွင်းပြည်ပအရက်ဖွဲ့အဖွဲ့အစည်း10ခုကျော်ပူးပေါင်းပြီးထုတ်ပြန်လိုက်ပါတယ်။အစိမ်းရောင်ကန္နာရလို့ခေါ်တဲ့ဒီစာတမ်းမှာစီယုံစီမံကိန်းတွေအကြောင်းပတ်ဝန်းကျင်ထိခိုက်ပျက်စီးပြီးမြေယာပြဿနာနဲ့ဌာနေတိုင်းရင်းသားတွေရဲ့ကွင်ရေးရှိုးပေါက်ခံရတဲ့အကြောင်းတွေဖော်ပြထားပါတယ်။အထူးသဖြင့်မလေးရှားနောက်ခံမြန်မာ Step Presti Plantation MSPB ကုမ္ပဏီရဲ့စီမံကိန်းတွေပေါ်ပြင်းပြင်းထန်ထန်ဝေဖန်ထားပြီးတနင်္လာရီတိုင်းတွင်းမှာစီယုံဆက်ပြုံးမှုတွေကိုရပ်တန့်ဖို့တိုက်တွန်းထားပါတယ်။တာဝန်ရှိသူတွေကိုယ်တိုင်ကွင်းစင်းစစ်ဆေးဖို့ကုမ္ပဏီကိုချက်ချင်းရဆိုင်ပေးဖို့လိုလားနေကြပါတယ်။တကယ်ဆုံးဖြတ်နိုင်တဲ့သူတွေကတိပြီးရင် action ယူပေးဖို့တကယ်ပဲသူတို့ပဲလုပ်ပေးနိုင်တာသူတို့ပဲဆောင်ရွက်ခွင့်ဒီဆုံးဖြတ်ခွင့်တွေရှိတာဖြစ်တဲ့အတွက်ကြောင့်မလို့သူတို့တွေကချက်ချင်းဒီကိစ္စကိုအကောင့်ဖယ်ဖို့ပေးဖို့အခုဖြစ်နေတဲ့ပြဿနာတွေချက်ချင်းကွင်းစင်းစစ်ဆေးပြီးတော့မှအရေးယူပေးဖို့ကုမ္ပဏီကိုချက်ချင်းရဆိုင်ပေးဖို့နဲ့နောက်ပြီးတော့မှမိရတဲ့ပုံပြန်သိမ်းဖို့ပေါ့နော်အဲ့အရာတွေမှာလုပ်ချင်တယ်တောင်ရလုပ်ငန်းနဲ့အသက်မွေးနေရတဲ့ဒေသခံတွေဟာစီမံကိန်းကြောင့်မြေသိမ်းခံရပြီးဘဝပြက်ကုန်သလိုတဘာဝပတ်ဝန်းကျင်ဆိုင်ရာစိုးကျိုးတွေလည်းခံစားနေရတယ်လို့ဆိုပါရယ်ကုမ္ပဏီကိုစီရင်ခံစားတိုင်ရစာတွေပို့ခဲ့ပေမဲ့ထူးခြားမှုမရှိပဲလက်ရှိတိုင်းစိုးရွားကလည်းပူးပေါင်းဆောင်ရွက်မှုမရှိသေးတဲ့အကြောင်းစောဆန်ငွေကအခုလိုပြောပါရယ်ကျွန်တော်တို့အဲ့ဒီမတိုင်ခင်မှာနောက်လျှောက်ပို့ခဲ့တာတည်းရှိတယ်။ဒါသာ complaint letter တို့ဘာလို့ပို့တာလဲ။ဘာမှတုတ်ပြန်မှုမရှိကြဘူး။ဘူဂျက်တီဘူဂျက်တီကလည်းလုပ်ငန်းဆက်သွားနေတယ်။ဆိုရအနေနဲ့ကတော့လက်ရှိကကျွန်တော်ပြောတိုင်းဒေသကြီးလည်းပဲအစ်ဘာမှပို့မပါဘူးမရှိသေးဘူး။ငငချာရင်းနှီးမြှုပ်နှံမှုနဲ့ပတ်သက်လို့ဒေသလိုက်နာရမယ့်ဤဥပဒေတွေနဲ့တိုက်တွန်းသင့်ပြီးလွတ်လပ်တဲ့သတင်းချက်လက်သိရှိခွင့်နဲ့ဆန္ဒထုတ်ပေါ်ခွင့်တွေကိုတောင်းဆိုခြင်းနဲ့လို့ဆိုလာသူကso air prep ပါပြောနေတာတော့ဘုရားလို့ပြောတယ်ငငချရင်းနှီးမြှုပ်နှံမှုနဲ့ပတ်သက်လို့အလူလူတွေသူတို့လေးစားလိုက်နာတင့်တယ်နောက်စီရင်စီကန်းတွေကလေးစားဖို့သူတိုက်တွန်းပေးတင့်တယ်လို့ဆိုပါတယ်ပြီးတော့ဒီဒေသခံတယောက်အနေနဲ့ခဏတိုင်းသားတယောက်အနေနဲ့ပြောနေတာတော့အဲသူတို့ဝင်လာလို့ချင်း FPIC ဆိုတော့နောက်လွတ်လပ်စွာကြိုတင်သတင်းသိရှိခွင့်နဲ့ဆန္ဒထုတ်ဖို့ပေါ့အဲ့ဒီနောက်အဲ့ဒီအခွင့်အရေးတွေအဲ့ဒီဥပဒေတွေလေးစားလိုက်နာဖို့တော့တိုက်တွန်းနေတာ